တော့ဒီနေ့ပြောမယ့်ကောင်းစဉ်ကတော့ဒီ Burns and Scalds ပါ။အာမီးလောင်ခြင်းနဲ့ဆိုင်ရပါတော့။အဲ့ဒါနဲ့ပတ်သက်တဲ့ management ကိုကျွန်တော်ပသိုဖီဇီယိုလော်ဂျီရဲ့အကောင်ပြောမှာကြပါတယ်။အဲ introduction ပါဒါတော့အဲဒီမီးလောင်ခြင်းပေါ့နော် Burns Scalds ဆိုတော့သူကဒီကလေးတွေမှာဆိုရင်သူက accidental death cause မှာဆိုတော့သူက second ဒုတိယနေရာလိုက်ပါတယ်။အဲသူကကြတော့tissue injury ပေါ့နော်အဲအပူလောင်ခြင်းပူလောင်ခြင်းမှာအပူနော်အေးရောပါနိုင်တယ်ဒါမှမဟုတ်ဒီ physical energy ဖြစ် chemical contact ဖြစ်ကြောင်းလည်းရနိုင်ပါတယ်အဲသူ့ရဲ့ ideology ဖြစ်နိုင်တဲ့ကြောင်းလေးပေါ့နော်အဲဒါကြောင့်တာမဲ့ဘန်းရှိမယ် electrical ဘန်းရှိမယ် chemical ဘန်းရှိမယ် physical damage ရှိမယ် non ionizing radiation ဆိုပြီးရှိမယ်သူ့ရဲ့ pathogenesis ကတော့အဲတာမန် injury ကကြောင့်မို့တာမန် injury ကဆိုရင်သူကဒီ cell death နဲ့ dysfunction တွေကိုသူကဒီဖြစ်စေနိုင်ပါတယ်အဲသူရဲ့ extent of injury ကိုပဲကပေပေါ်ရီမူတည်လဲဆိုရင်တော့ heat intensity ပေါ်မှာမူတည်တယ်နောက် duration ဘယ်လောက်ချိန်ကြာခဲ့လဲနောက် skin thickness လေးမူတည်တယ်နောက်တစ်ပါး tissue quantity ပေါ်လဲမူတည်ပါတယ်အဲ့တော့ဒီ temperature မှာဆိုရင်တော့သူက45 degree celsius တဲ့နည်းတဲ့ဟာဆိုရင်တော့သူက heat or low intensity လို့ခေါ်တယ်အဲကောင်ကဘာဖြစ်စေလဲဆိုတော့သူက accelerated metabolism of cell တို့ဖြစ်စေတယ်။နောက် thymus levi enzyme တွေကို inactivation ဖြစ်စေတယ်။နောက် vascular injury vascular injury ကျစေပါတယ်။အဲ45 degree death မြင့်တဲ့အပူချိန်တွေပါဆိုရင်တော့ protein တွေက denature ပုံပြောင်းသွားပြီးပုံပြတ်တတ်ပါတယ်။အဲ့တော့ကျွန်တော်တို့ကဒီ band wound ခုလာပြီဆိုရင်တော့ကျွန်တော်တို့ကမှ band wound မှာဆိုရင်ဇုံသုံးမှုရှိပါတယ်။အဲ့တော့ zone of coagulation ရှိတယ်။ zone of stasis ရှိတယ်။so hyperemia ဆိုတာရှိပါတယ်ဒါတော့ဆိုတော့ပြောတယ်အဲ3 concentric zone ကိုပြောတာပါဒီအလယ်ကောင်ကအဝိုင်းလေးအဲညောင်အဝိုင်းလေးကကြာဒီ zone of coagulation ပါ B ကဟာကြာတော့ B ကအဲအနီးဖြော့ဖြော့ဟာလေးကြာတော့ zone of stasis ဖြစ်ပြီးတော့အပြင် zone ဟာ hyperemia zone လို့ပြောပါတယ်ဒီဘက်ကပုံကကြာတော့ deep damage နောက် full thickness နဲ့ superficial thickness ဆိုအဲပုံပြထားတာဖြစ်ပါတယ်အဲ့တော့ဒီ band injury ကြောင့်မှုလို့ဆိုရင်ဘာဖြစ်လဲဆိုတော့ inflammatory response တွေဖြစ်စေပါတယ်အဲ့တော့အမှ two phase ရှိပါတယ် vascular phases နဲ့ cellular phase ဆိုပြီးရှိပါတယ်အဲ့တော့အဲတကယ်လို့များသူက band injury ရပြီဆိုရင်ဒီမှာ transient ခဏတဖြစ်ပေါ့ arterial constriction ဖြစ်သွားပြီးတော့ပြီးရင် precapillary splinter တွေကြောင့်မှုလို့ constriction ဖြစ်စေပါတယ်အမှ vascular permeability တွေကတက်လာပြီးတော့တက်လာပါတယ်တော်တော်ကြီးကိုတည်တည်တောက်တက်လာတာပါအဲ့တော့ဒီ band wound မှာပေါ့နော် band မှာဆိုအဒီမာရရနေပါဘယ်လိုကြောက်ဒီမာရလဲဆိုတော့ဒီ eflex protein တွေအများကြီးထွက်လာတယ်တခြားဒီ macro molecule တွေက band wound ကိုထွက်လာရတဲ့ကြောင့်မလို့သူကအဒီမာဖြစ်စေပါတယ်အဲ့တော့ now permeability ကိုတက်စီတဲ့ mediator တွေကလည်းထွက်လာပါတယ် histamine နဲ့ serotonin နဲ့ complement နဲ့ prostaglandin တွေနဲ့ thrombocytes နဲ့ leukotriene တွေထွက်လာပါတယ်အဲ့တော့ဒီပိုင်းထဲမှာပဲသူက vascular response လည်းဖြစ်ပါတယ်အဲ့တော့ neutrophil တို့ monocyte တို့ platelet တို့က marginate လုပ်ပြီးတော့ဒီ wound တွေကိုတော်တော် migrate ရွှေ့ပြောင်းလာကြပါတယ်အဲ့ဒီမှာထွက်လာတဲ့ mediator ပေါ့နော် mediator ဆိုရင်တော့သူကဒီ vascular permeability ကို modulate လုပ်တယ်နောက် cellular migration ကိုဒီ general immune response နဲ့သူက modulate လုပ်ပါတယ်အဲ့တော့ဒါကတော့ဒီ macroscopic ပါအဲ့တော့သူ့မှာဆိုရင် band injury က3ခုရှိပါတယ် first degree band ရယ် second degree ရယ် third degree ရယ်ဆိုပြီးရှိပါအဲ့တော့ first degree band ဆိုရင် superficial ဖြစ်ပြီးတော့ superficial ပါအဲ့တော့ first degree band ရယ် presentation ကဆိုရင်ကျွန်တော်ဘယ်လိုမြင်ရမလဲဆိုရင် redness နဲ့ edema ဒီဖြစ်နေပါမယ်။နောက် second degree band partial thickness မှာဆိုရင်တော့သူကဒီအဲ damage tissue ကိုသူက extend ဖြစ်ပြီးတော့အဲ့မှာဆိုရင်သူကပြန်ခွဲလို့ရတယ် superficial နဲ့ deep ဆိုပြန်ခွဲလို့ရပါတယ်။နောက် superficial ပေါ့နော်။ superficial မှာဆိုတော့သူကဒီ skin မှာဆိုရင် epidermis damage ရှိပါတယ်။အဲ့ဒီ skin appendages နဲ့ဒီ basal layer epidermis အထိကိုသူကရောက်ရင်တော့သူက superficial ပါ။ဒီကောင်က healing rate ကကျတော့ 10 to 20 days လောက်တော့မှ healing ပြန်နိုင်ပါလေ။ deep band ဒီဘက်မှာကြာတော့ epidermis အပြင်ဘက်မှာ upper dermis ပါပါပါပြီအဲ့တော့သူ့ရဲ့ healing ကကြာတော့ဒီတလပေါ့နော်ရက်30အထိမှာရနိုင်မှာပြန်ဖြစ်နိုင်ပါတယ်သူက lower skin graft တွေပါလိုနိုင်ပါတယ်နောက်တစ်ခါကျသူက painful ဖြစ်မယ်ဒါလည်းနာမယ်အဲ pressure sensation တော့ကျန်ပြီးတော့ pain prick sensation ကို loss ဖြစ်သွားပါတယ်နောက် 30 degree band ပါ 30 degree band ကို full thickness band လို့လည်းခေါ်ပါတယ်သူကကြာတော့ dermis ကိုအကုန်ပါသွားတာ epidermis ကို dermis ကို destroy ဖြစ်ပြီးတော့အဲ့ဒါဆိုရင်ကျွန်တော်အရေးပြဘယ်လိုမြင်ရမလဲဆိုတော့ white ဖ
ဖြစ်နေမယ်အဲ elastic မရှိတော့ဘူး sensitive လည်းမဖြစ်တော့ပါဘူးဒါတော့ဆောတော့ကျွန်တော် first degree second degree third degree ကိုပြထားတယ်ပုံလေးပါအဲ့တော့ပက်တိုဖီဇီယိုလော်ဂျီပါအဲ့တော့ဘန်တစ်ခုဘန်ရောက်ရတယ်ကျသွားပြီဆိုရင်တော့တော်ခန္ဓာကိုယ်ရဲ့ system တွေမှာဘယ်လိုဖြစ်လဲဆိုတော့ကျောက် cardiovascular CVS system မှာဆိုရင်ဒီ contractibility ကိုကျတယ်နောက်ဒီ capillary မှာဆိုရင်တော့ permeability လို့ permeability ကတော့သူကတက်လာတယ်နောက် preference splenic မှာဆိုရင်တော့ vasoconstriction နဲ့ဖြစ်တယ်နောက် immunologic care မှာဆိုရင်တော့သူ immune response ကျသွားပါတယ်နောက် metabolic rate ကျဆိုရင်တော့သူက metabolic က3စားလောက်တိကိုသူကတက်လာနေပါတယ်နောက် respiration မှာဆိုရင်တော့ bronchoconstriction နဲ့ရနိုင်တယ်နောက်ပြီး ARDS ပါနောက်ဆုံးတွေ့ရနိုင်ပါတယ်အဲ့တော့သူ့ရဲ့classification နဲ့ evaluation ပါအဲ့တော့ mortality ဒီဘန်းကြောင့်ရတဲ့ mortality ကဘယ်ပုံမူတည်လဲဆိုရင်တော့သူက percent area of ban ဘယ်လောက် percent ပါပါလဲနောက်အသက်က patient အသက်ကဘယ်လောက်လဲဆိုတာပုံမူတည်ပါတယ်အဲ့တော့ကျွန်တော်ကအလွယ်တကူ adult မှာဆိုရင်တော့တွေ့တာကျွန်တော် Wellis Bro 9နဲ့တွေ့ပါတယ်အဲဒီ clinic မှာဆိုရင် land brawler chat နဲ့တော့ပြန်တွေ့ပါတယ်ခင်ဗျာဒါ Wellis Brewer 9ပါအဲ့တော့ကျွန်တော်အကြမ်းမြင့်မှတ်မယ်ဆိုရင်တော့ဒီခေါင်းရယ်ကျွန်တော်ဒီ chest ပေါ့နော် chest abdomen ပေါ့နောက်တစ်ခါကျတော့ဒီ leg lower leg တစ်ခုပေါ့နော် upper leg တစ်ခုအလိုမလိုရပါတယ်အဲခေါင်းကြာတော့ရှေ့ဆိုရင်ဒီ 9% ပါဒါ anterior head ဆိုရင်တော့ဒီ 4.5% ဖြစ်ပြီး posterior head ဆိုရင်တော့ 4.5% ပါအဲ torso မှာဆိုရင်တော့ကျွန်တော်တို့ကဒီ chest နဲ့ abdomen ပေါ့နော် chest က total ပေါင်းရင်တော့ 18% ပါအဲ chest ကတော့ 9 ဖြစ်ပြီးတော့ abdomen လည်း 9 ပါနောက် back ပေါ့နော်ကြောတပြင်းလောက်လာကြတော့သူကအဲ့လိုပဲ 18% ပါပဲအဲ့တော့ m တစ်ခုမှာဆိုရင်တော့ m တစ်ခုကတော့ 9% ပဲ m တစ်ခုမှာမှာ anterior and posterior m ကိုတော့သူကတဝက်ပြန်ဖြတ်လိုက်ပါတယ် leg တစ်ခုစီကိုတော့သူက 80% ပါအဲ့လိုပဲ anterior နဲ့ posterior ဆိုပြန်ခွဲလို့ရပါတယ်ဆိုတော့ perineum ကတော့ 1% ပဲဒါတော့ land နဲ့ broader check ပါအဲ့တော့သူကကြတော့ဒီကျန်တဲ့အလွယ်တကူမှတ်မယ်ဆိုရင်တော့ကျွန်တော်ကဒီခေါင်းရယ်ဒီ upper limb ရေ lower limb ရေကကျတော့သူကအသက်ရွယ်ပိုင်းခြားမှုတည်ပြီးတော့သူက percent အပြောင်းလဲရှိပါတယ်။ဂျန်တဲ့နေရာတွေတော့ဥမာ torso ဆိုရင်တော့ကျွန်တော်30ပါ back ဆိုရင်30ပါအဲကျွန်တော်ကဒီ upper limb မှာဆိုရင်တော့ဒီ upper limb ဒီ m မှာဆိုရင်တော့ 2% ပါ 4m မှာကျတော့ 1.5% ဖြစ်ပြီးတော့ဒီ hand မှာကျတော့ 1.5% ပါသူကလည်း perineum 1 ပါ but တော့ 2.5 ဖြစ်ပြီးတော့ဒီ foot မှာကျတော့ each foot ကိုတော့ 3-4% ရှိပါတယ်ဒါတော့ band ရဲ့ severity ကိုတွက်တာပါ body body surface area နဲ့အဲ့တော့ကျွန်တော်တို့က minor band moderate band major band ဆိုရှိပါတယ်အဲ့တော့ကျွန်တော်တို့ကဒီ criteria ကဲပေါ့နော် criteria မှာဆိုရင်ဒီ total body surface area ပါ minor band လို့ပြောဖို့ဆိုရင်တော့ adult မှာဆိုရင် 10% ဖြစ်ရမယ်အဲနောက်တစ်ခုကဒီ children နဲ့ elderly မှာဆိုရင်တော့ 5% band ဖြစ်ရမယ်နောက် full thickness band ဆိုရင်တော့ less than 2% ဖြစ်ရမယ်အဲ minor ပါအဲမျိုးဆို minor band တစ်ခုဆိုရင်တော့ကျွန်တော်က outpatient management လို့လည်းမတွေ့နိုင်ပါဘူးအဲ moderate band နဲ့ major band moderate band မှာကျတော့သူက adult ဆိုရင်တော့ 10 to 20% ရှိပြီးတော့ children တော့ elderly မှာဆိုရင် 5 to 10% ရှိမယ်အဲ full thickness ကိုမှာ area zone နဲ့ပြောရတဲ့ 2 to 5% ဖြစ်သွားမယ်အဲ့တော့တခြားဘာတွေပါအောင်မလဲဆိုတော့ဒီ low voltage ရောက်ရတဲ့ band ရဲ့ now inhalation injury ရှိတယ်လို့ suspect ဖြစ်တယ် now second pressure band ရဲ့နောက်တစ်ခါကျ medical problem infection ဖြစ်နိုင်တဲ့ case ပေါ့နော် diabetes ရှိတယ်စိတ်ကဲရှိတယ်အဲ့လို case ဆိုရင်တော့ကျွန်တော်တို့ moderate band တည်ထည့်လို့ရပါတယ်အဲ့ဒါဆိုရင်တော့ care ကတော့သူကဒီဆေးရုံတက်ကိုတက်ရအောင်ပဲ admission to the hospital with experience in managing band ကိုကုသပေးနိုင်တဲ့ဆေးရုံတော့သွားပါမယ် major band ကျတော့သူကဒီ percent တော့ပုံများသွားပြီ adult မှာဆိုရင် 20% ဖြစ်ပြီးတော့ children မှာဆိုရင်တော့ more than 10% ဖြစ်တယ်နောက် full thickness ဆိုမှသူက 5% ကျော်သွားပြီပေါ့တခြားဘာတွေပါသေးလဲဆိုတော့ဒီ high voltage band ဖြစ်နေ chemical band တွေပါမယ်နောက်ကြတဲ့ဘယ်မှာပါမလဲဆိုတော့ face နဲ့ ear နဲ့ eye နဲ့ genitalia နဲ့ major joint တွေမှာပါလာပြီဆိုရင်သူ့ရောဒီ band center band specialized ဖြစ်တဲ့ center ကိုကျွန်တော် refer လုပ်ပါအောင်မယ် management of band အဲပထမဆုံးသူ့ကိုဒီပထမဆုံး scene of crime စပြီးဖြစ်တဲ့နေရာမှာဆိုကျွန်တော်အဓိကတော့ first aid treatment ပေးရပါမယ် first aid process ရဲ့ aim ကတော့သူကဒီ burning process ကိုချက်ချင်း arrest ဖြစ်ပေါ်တာအဲ့တော့ကျွန်တော်က extinguish flame တုံးမယ်အဲအင်ဂျင်ကိုဝတ်ထားဖယ်မယ်အဲရေနဲ့အရောင်လုပ်မယ်နောက်တစ်ခါကျတော့ဒီ airway ရအဓိကဖြစ်လာကိုကျွန်တော်ဆင်မယ်နောက် contamination ဒီဖြစ်နေတဲ့ဟာကို avoid ဖြစ်အောင်လုပ်မယ်အဲဆေးရုံတက်ဖို့လိုတဲ့ criteria ပါ admission criteria ပါအဲ့တော့ तू က partial thickness band band ပုံမှာတော့ more than 10% ဖြစ်သွားတယ်ဒါမှမဟုတ် full thickness band ဆိုရင်တော့ more than 2% ဖြစ်သွားတယ်
ဆိုတော့တင်ရပါမယ်နောက်တစ်ခုကဒီ head face feet and peroneal နေပါတယ်ဆိုတော့ကျွန်တော်တို့ကတင်ရပါမယ်နောက် inhalation နဲ့ injury ပါတယ်ဆိုရင်တင်ရပါမယ်နောက် electrical နဲ့ chemical burns အားလုံးကိုတင်ရပါမယ်နောက်တစ်ခုက child abuse လို့ထင်ရတဲ့ suspected case တွေအားလုံးလည်းတင်ရပါမယ်နောက်ကျွန်တော် emergency department ကိုရောက်လာပြီပေါ့နော်အဲ့တော့ဆိုရင်တော့ burn patient ကိုရောက်လာတဲ့အခါမှာတခြားဒီတခြား trauma patient တွေကုသတဲ့အချိန်ကုပါပါမယ်။အဲအဓိကတော့ကျွန်တော်တို့ကဒီ airway ကိုကျွန်တော်တို့က attention အဓိကထားပါမယ်။အဲလူနာအဲဒီ close space ထဲမှာပိတ်နေတယ်။ inhalation injury ရှိတယ်လို့ယူဆရရင်တော့ကျွန်တော် airway ကိုကျွန်တော် attention ထားပါမယ်။အဲ့တော့လိုရရင်တော့ကျွန်တော် source အဲ intubation ကျူထည့်ဖို့လိုအပ်နိုင်ပါတယ်။ Okay delay ဖြစ်တယ်ဆိုရင်တော့ကျူထည့်ရလဲခတ်တယ်ဆိုရင်တော့ကျွန်တော်တို့ကမလုပ်လို့ရလဲဆိုရင် emergency cryotherapy လုပ်ရရတယ်။ပြီး oxygen မှာပေးထားပါမယ် patient ကိုနောက်တော့ကျွန်တော်ကအဲ treatment ကတော့အဲ circulation လဲ trauma patient တိုင်းကိုမယ်ဆိုတဲ့အတွက်ကြောင့်မို့လို့ကျွန်တော် circulation ကိုထွက်ဖို့ကျွန်တော် RV assess လုပ်ရပါမယ်။အဲပြီးလို့ရှိရင်တော့ကျွန်တော်တို့ကဒီ first 30 minute minute 30ပထမ minute 30အတွင်းမှာဒီ renal lactate solution ကို 20 mg/kg လောက်နဲ့စပေးရပါမယ်။အဲ severe burn cases တွေမှာတော့ကျွန်တော်က nasal gas rate tube dry tube နဲ့နောက် catheter ထည့်ဖို့လိုအပ်ပါတယ်။အဲ primary survey ပြီးတာနဲ့ကျွန်တော်ကဒီ history နဲ့ detail examination ကိုလုပ်ဖို့လိုပါမယ်။နောက်တစ်ခုကကြတော့ဒီ pain control အတွက်လည်းကျွန်တော်တို့က intravenous administer လုပ်ရပါမယ်။ tetanus prophylaxis နဲ့ wound management ကိုလည်းလုပ်သင့်ပါတယ်။ dark fluid resuscitation မှာ treatment မှာအဲ့တော့ကျွန်တော်တို့အိမ်မှာဆိုရင်ဗာအရေးက investigation မှာဆိုရင် lab မှာဆိုရင် hemoglobin တို့ urine တို့ group B matching blood gas analysis လုပ်ဖို့လိုတယ်ပြောင်းပါတယ်။အဲသူ့ကိုလိုအပ်ခြင်းရွေးချက်ကတော့tissue perfusion ဒီ zone stasis ဆိုတာပြောရဲ zone stasis မှာရှိတဲ့ tissue ရဲ့ perfusion ကိုကျွန်တော်တို့ထိန်းထားကြလို့ပါအဲ့တော့အဲ့လိုထိန်းခြင်းအပြင်ဒီ band မှာတဖြည်းဖြည်းနဲ့ deep ဖြစ်လာတာကိုကျွန်တော်က prevent လုပ်ကြလို့ပါအဲ့ကျွန်တော် clinic မှာသုံးတော့ backland formula လည်းသုံးပါတယ်အဲ့တော့ကျွန်တော်ကဘယ်လိုလဲဆိုတော့ 4mg ကို percent of body surface area နဲ့မြှောက်ပြီးတော့ရလာတဲ့ volume ရဲ့ half ကိုပထမဆုံး first 8 hour မှာတွင်းပြီးတော့ general half ကိုကြတော့ another 16 hour မှာကျွန်တော်တို့တွင်းပါတယ်ဒါ first 24 hour မှာပြီးတာပါအဲ့ resuscitation တခုကောင်းမကောင်းဟိုကျွန်တော်တို့ဗာနေနဲ့ကြည့်မယ်ဆိုတော့အဲ vital sign ရဲ့ urine output ရဲ့ venosity တက်နဲ့ကြည့်ပါမယ် urine output ကိုတော့ဒီအဲ less than 30 kg ထက်နည်းတဲ့ကလေးပေါ့နော်အဲ့လိုဆိုရင်တော့အနည်းဆုံးကျွန်တော်တို့ကဒီ 1 mg/kg/hour ရှိတင်ပါတယ်အဲ more than 30 kg ထက်ကြီးတဲ့ကလေးတွေမှာဆိုရင်တော့အနည်းဆုံးကျွန်တော်က 30 to 40 kg/hour တနာယူတော့အလောက်တော့ရှိတင်ပါတယ်capillary ရဲ့ leak ဖြစ်တဲ့ဟာကြတော့ဒီ first 24 hour မှာ greatest အများဆုံးဖြစ်ပြီးတော့ next 24 hour မှာဆိုတော့သူကတည်တာနေပါနိုင်ပါတယ်အဲ့လိုအချိန်မှာကျွန်တော် colloid လေးတွင်းဖို့လိုအပ်လာနိုင်ပါတယ် colloid ကဘာလို့တွင်းလဲဆိုတော့ကျွန်တော်က human albumin မှာဆိုတော့ကျွန်တော်က protein leak တွေအရင်များတဲ့အတွက်ကြောင့်မလို့ hypo proteinemia လေးရနိုင်ပါတယ်အဲ့တော့ကျွန်တော်က serum albumin ကိုကျွန်တော်ကဒီအနည်းဆုံး 2.0 gram per deciliter လောက်ရအောင်လို့ကျွန်တော်ထိန်းပြီးတော့လိုရင်တွင်းတတ်ပါတယ်အဲပြီးလို့ရှိရင် tube feeding ပေါ့နော်ကျွန်တော်ကဒီ gut နဲ့ immune function ကောင်းမှုအတွက်ကိုဆိုရင်တော့ကျွန်တော်တို့ injury ရပြီး7နာရီအကြာဆုံးမနေပါဆုံး feeding ကိုစတင်ပါတယ်အဲ့တော့ main patient မှာဆို nutrition လည်းလိုအပ်ပါတယ်အဲ့တော့များသောအားဖြင့် commonly use ဖြစ်တဲ့ formula ပေါ့နော်အဲ့ဒါတော့8560 kJ/m² + ဆိုတော့ band percent နဲ့ကိုကျွန်တော်တို့ပေါင်းလိုက်တာဖြစ်ပါတယ် early enteral feeding ကကြတော့ကျွန်တော်တို့ကလိုအပ်လို့ရှိရင်ပါးစပ်ကနေမြန်မြန်စားနိုင်မြန်ဆုံးတော့ပြောခဲ့ပြီးသူလိုပဲစောနံမြန်ဆိုတော့ entry fee ဒီစတင်ပါတယ်အကြိမ်များတာဒီသူက patient entry ကိုမခံနိုင်ဘူးဆိုရင်တော့ကျွန်တော်ပန်ထရနဲ့ကျွန်တော် live သွင်းမှုလိုအပ်ပါတယ် band patient တွေအကုန်လုံးကတော့ဖြစ်နိုင်ရင်ဒီ vitamins တွေ mineral တွေ trace element တွေရှာဖို့လိုအပ်ပါတယ်monitoring ပေါ့နော်ဒီကိုပေးတဲ့ nutrition effective ဖြစ်မဖြစ်ဆိုတော့ဘာတွေနဲ့ monitor လုပ်မလဲပေါ့အဲဆိုရင်ကျွန်တော် calorie intake ကဘယ်လောက်ရှိလဲ body weight ဘယ်လောက်ရှိလဲ serum electrolyte တွေရော electrolyte တွေမှာကောင်းရည်လားနောက် urea creatinine albumin တွေရောအခြေအနေဘယ်လိုရှိလဲနောက် glucose ရယ်နောက် hemoglobin နဲ့ hemoglobin တွေရောဖောက်ကြည့်ရပါမယ် hemoglobin နဲ့ hemoglobin ကကျတော့ဖြစ်နိုင် daily ဖောက်ဖို့လိုအပ်ပါတယ် liver function test တို့ဒီ pre albumin တို့ဒီ protein ဘာတွေမျိုးလဲကျွန်တော်တို့ဖြစ်နိုင်တော့ weekly ဆက်ဖို့လိုအပ်ပါတယ်နောက် wound management ပေါ့နော် wound manage ဘယ်လိုလုပ်မလဲဆိုတော့များသောအားဖြင့် 95% ကလေးတွေမှာရတဲ့ band တွေကများသောအားဖြင့် minor တွေဖြစ်တတ်ပြီးတော့ကျွန်တော် OPD မှာပဲ treat လုပ်လို့
လုပ်လို့ရင်လုပ်လို့ရပါတယ်အဲ့တော့ကျွန်တော်ကဘယ်လိုလုပ်မလဲတနေ့ဦးနှစ်ခါအဲတန့်ရှင်းလုပ်မယ်ဒီပြမဲ့လုပ်မယ်ဟူငယ်အနေနဲ့နောက်တစ်ခါကျတော့ polymyxin bisulfate or bacitracin ကိုလည်းကျွန်တော်က apply လုပ်ပြီးလို့ရှိရင်ကျွန်တော်က cost လေးနဲ့အုပ်ထားပေးပါအဲ့တော့ polymyxin bisulfate နဲ့ bacitracin ဆိုတာကြောင့်ကျွန်တော်ကဒီဟိုအစီဒီဘယ်လိုပြောရမလဲ topical တစ်မျိုးပါပဲသူတို့လင်းလို့ရပါတယ်အဲ့တော့သူက10 to 14 degrees လောက်တွင်မှာ heal ဖြစ်ပါတယ်အဲနောက်တစ်ခါကျတော့ superficial partial thickness minor band ဆိုရင်တော့ကျွန်တော်ဗာနဲ့ကုလိုက်ရလဲဆိုတော့ semi permeable synthetic membrane နဲ့ကျွန်တော်ကကုသလို့ရပါတယ်အဲ full thickness ဖြစ်သွားပြီဆိုရင်တော့ကျွန်တော် excise လုပ်ရမယ်ပြီးလို့ရှိရင် autograft ကိုဖြစ်နိုင်ရင် patient stable ဖြစ်တာနဲ့ဖြစ်ဖြစ်ဖြစ်နိုင်ခြင်းစောရင်စောတလောက် autograft လုပ်ရပါမယ်အဲ့တော့ ID topical agent တခု ID ဖြစ်ဖို့ဆိုရင်ဗာလေးပါမလဲဆိုတော့ကျွန်တော် painless ဖြစ်ရမယ် non allergic ဖြစ်ရမယ် desiccation ကိုလည်း prevent လုပ်နိုင်ရမယ် ban as ya le phaw twa nai ya me pi lo shin le pathologic control le ya me now re-epithelialization tu wa healing phase ma phit de ha wo yin be ma lo paw now viral cell lo le injury ma phit si ya wo a la so lo id topical agent the criteria ba a la ban wo tu lo ra pi lo ya exercise de lo me elevation lo me proper splinting lo tha ya le now early closure lo de ya phya disability wo tu lo limit phit par de da ga ro tu lo nyu ma nai ma ro thu li lo ma shi ba wo da me recombinant human group hormone လေကျွန်တော်ကသုံးမယ်ဆိုရင်လေဝင်ရင်တော့ကောင်းစီပါတယ်အော် dressing အဲ့တော့ညာဘန်ဟိုဝင်ကို cover လုပ်ဖို့ order မို့လေ dressing လုပ်ဖို့ဆိုရင်တော့တဲ့အောက်ကကျွန်တော် qualification 3ချက်လောက်ထဲကနေတစ်ချက်နေဆုံးရှိရပါမယ်အဲ့တော့ဘာလဲဆိုတော့ vapor and gas permeability အဲကောင်းအောင်မယ် adherence scan နေနိုင်ရမယ် bacterial invasion ထိရမယ်နောက် vascularize ဖြစ်ရမယ်ပေါ့နော်အဲ့ဒီအနေဆုံးတစ်ချက်ကတော့ရှိရပါမယ်နောက် covering ကိုဘယ်လိုပြန်အုပ်လို့ရလဲဆိုတော့ synthetic နဲ့ biologic dressing ဆိုပြီးပြန်ခွဲထားပါတယ်။ဒါကတော့ biologic dressing ရဲ့ပုံက pain management ပေါ့နော်။အဲ့တော့ pain ကလည်းကျွန်တော်တို့ control လုပ်ဖို့ပြောပါတယ်။ pain ကိုကြာတော့ကျွန်တော် non pharmacological နဲ့ pharmacological means နဲ့ပဲကျွန်တော်ထိန်းလို့ရပါတယ်။အဲ့တော့တခြားနည်းနဲ့ hypnosis လုပ်တာတော့ acupuncture လုပ်တာတော့ transcutaneous electrical nerve stimulation လောက်တာတော့အဖက်တစ်ချက်ပါတယ်အဲ့တော့ကျွန်တော်တို့အဓိကတော့ပိန်ရဲ့ဒီ pathway မှာပါတယ်ကျွန်တော်ကအဲ့ဒီ TNS ကဆိုရင်ပိန် pathway ပါတယ်ကျွန်တော်က A beta fiber ကိုကျွန်တော်တို့က stimulate လုပ်ခြင်းနဲ့ကျွန်တော်တို့ပိန် control လုပ်ပါတယ်နောက်ဘက်တည်းရလေ wave procedure နဲ့အရင် background pain စိုးနေဆိုတော့လုံးဝသုံးတယ်ပါတယ်အော် electrical bands ပေါ့နော် electrical bands မှာနှစ်မျိုးရှိပါတယ်low voltage နဲ့ high voltage ဆိုပြီးရှိပါတယ်။ low voltage ကကြတော့ကျွန်တော်တို့အဖြစ်နိုင်တီးမယ် localize လေးဖြစ်မယ်။နောက် deep band တော့ရမယ်။ဘယ်တော့မှ entry နဲ့ exit ဆိုပြီးရှိမယ်။အဲဒီ myocardial ကို damage drive တော့မဖြစ်ဖင်းနဲ့သူကဒီ cardiac arrest တော့ရနိုင်ပါတယ်။နောက် high voltage ပေါ့နော် high voltage ကကြတော့ကျွန်တော် external နဲ့ internal ဆိုပြီးရှိပါတယ်။ flash ကြောင့်ဖြစ်တာလား conduction ကြောင့်ဖြစ်တာလားနှစ်ခုရှိပါတယ်။ conduction ကြောင့်ဖြစ်တယ်ဆိုရင်တော့ကျွန်တော် tissue damage အများကြီးထိနိုင်ပါတယ်။myocardium ကိုလည်းကျွန်တော် dry damage ဖြစ်ပြီးတော့ပြနေပါတယ်။အဲ့တော့ကျွန်တော်ကဒီ acid dose ကြောင့်ရလာတဲ့ acidosis နဲ့ myoglobin urea ကိုလည်းကျွန်တော်က treat လုပ်ဖို့လိုပါပါတယ်။အဲ့တော့ဒုနာတယောက်ကဖြစ်ပြီးသွားပြီဆိုရင်ပြန်ပြီးနလန်ထူဖို့လည်းလိုပါပါတယ်။ rehabilitation ပေါ့နော်။အဲသူ့ရဲ့ two major goal ဒီ goal နှစ်ခုရှိတယ်ပေါ့နော်။အဲ့ဒါ survival ဖြစ်ရမယ်။ Now limitation of physical နဲ့ emotional disability အဲ့တော့လည်း limitation လုပ်ပြရမယ်။အဲ့တော့ wound ကကာပါရပြီဆိုရင်တော့ splinting splint လောက်တာတော့ pressure garment ပေးတာတော့ active နဲ့ passive အဲ့ဒီ exercise လောက်တာတော့ daily activity ကို adaptation ဖြစ်အောင်လောက်တာတော့ select တော့ပါလို့ဆောင်ပါမယ်ဒီ hypertrophic scarring ကိုလည်း limit လောက်တဲ့နေရာမှာ compression garment သုံးတာလည်းအသုံးဝင်ပါတယ်အရေးကြီးဆုံးကတော့ကျွန်တော်ကဒီ patient ကိုယ်တိုင်ကိုဒီမိသားစုကိုကျွန်တော်က psychological support ပေးဖို့လိုအပ်ပါတယ်အဲ့တော့အရေးကြီးဆုံး treatment မှာအားလုံးကျေးဇူးတင်ပါတယ်